တရားဟောချက်ဒီနေ့အတွက်ဘုရားရှင်ပြောလို့တဲ့အတိကအကြောင်းအရာထဲမသွားခင်မှာအနည်းငယ်လေးအွန်ထရေးအနေနဲ့နော်တကယ်အတိကအစာမလာခင်မှာခဏလေးကျွန်တော်ဒီမှာရှိတဲ့ညီကောင်မတော်များကိုဘုရားရှင်ပြောခိုင်းတာပေါ့နော်ပြောစီပြောခြင်းနဲ့လို့တော့မဿဲ 看见十里阿帕路些，乌布马嘎路都的，差多皮都多米有讲系列，咪咪眼大路可以，咪咪欧三米阿个阿贝伊，多多的滴滴酸达滴西滴，但都奈一块牙齿，都奈一块牙齿，都奈一块牙齿个阿贝比嘛，七千多里伊，阿里三个里加布嘛吧喏，所以路都没有那么都要过啵，喏牙齿那些都是暗难的。 ပြီးတဲ့အခါမှာခန့်ငယ်16မှာအခွင့်90ကိုခံတော်သူသည်တွား၍ဂုံတွဲခြင်းကိုပြုသည်ဖြင့်အခြားသောအခွင့်90ကိုအမြတ်ရလေ၏။ထိုနည်းတူအခွင့်20ကိုခံတော်သူသည်လည်းအခြားသောအခွင့်20ကိုအမြတ်ရလေ၏။အခွင့်10ကိုခံတော်သူမူကားတွား၍မြင်၌တွင်တူပြီးအရှင်ငွေကိုဝတ်ထားလေ၏။ဆိုအဓိကဒီနေ့ on train နေနဲ့ခဏလေးအစပိုင်းမှာเนาะဘုရားရှင်ပေါ်ပြတာလေးပြောရမယ်ဆိုလို့ရှိရင်ခန့်ငယ်16နဲ့စက်ခွန်အခွင့်90ကိုခံတော်သူသည်ထိုနည်းတူအခွင့်20ကိုခံတော်သူသည်လည်းအခြားသူတွား၍ at once ဆိုတဲ့စကားလုံးတွေ့ရတယ်အဲ့ဒီလူတွေကတဲ့90နဲ့20ရတဲ့လူကချက်ချင်းသွားပြီးတော့မှလို့ဒီလိုတွေ့ပြရတယ်အားလုံးပြောကြည့်အောင်ချက်ချင်းသွားပြီးပြန်ပြောအောင်ချက်ချင်းအဲ့တော့ဒီနေ့ဒီညမှာလာဖို့အတွက်နှုတ်ကပါတော်ဝင်ငါ့ဘုပြင်ဆင်တဲ့အခါမှာဘုရားရှင်ပေါ်ပြတာရှိတယ်အဲ့ဒါကဘာလဲဆိုတော့တချို့သောသူများက အချောင်းချောင်းချောင်းချက်ချင်းမလုတ်ဖြစ်ဘူးတခုခုအမြဲတမ်းဆွဲနေတဲ့အချိန်အချောင်းချောင်းချောင်းဒါမဲ့ဒီနေ့ဖျားသခင်ကတဖက်မှာကျွတ်တော်ညီကောင်မောင်တို့မှာကိုချက်ချင်းတချို့ကိစ္စတွေမှာလုတ်ဖို့အတွက်တတိပေးနေတကယ်တော့အဲ့လိုအချိန်ဆွဲပြီးတော့မှလုတ်စရာရှိတာကိုချက်ချင်းကိုမလုတ်ဖြစ်ဘူး အဲ့လိုမလုပ်ဖြစ်တဲ့အတွက်ကြောင့်အခွင့်အရေးတွေရှုံးသွားတယ်။တခါလေလင်းနဲ့မရကြမှာစကားဖြစ်တယ်။အားမရဘူး။မြက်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 ကိုမလုပ်ဘူး။ပြရပြရလုပ်ဖို့ပြောတာမဟုတ်ဘူး။ဒါပေမဲ့ချက်ချင်းမလုပ်တော့ကြောင်ချက်ချင်းမဆိုင်တော့ကြောင်ချက်ချင်းမဆုံးဖြတ်တော့ကြောင်ချက်ချင်းမသွားတော့ကြောင်မရတာတွေမရောက်တာတွေလွတ်သွားတာတွေရှိတယ်။ တနည်းအားဖြင့်ဆုံးရှုံးတဲ့အသက်တာလို့ဖြစ်နေတယ်ဆိုတော့အဲ့ဒါကိုဘုရားရှင်ကဒီနေ့သတိပေးခိုင်းတကယ်ဆိုတပြိုင်တည်းမှာပဲထိုညီကိုတော့မောင်နှမညီမသည်ဒီနေ့အဲ့ဒီကနေအောင်မြင်ခြင်းကိုရမယ်ဟာလေလုယာရှိလားဒီထဲမှာရှိမှာမခေါ်ပါဘူးရှိလားရှိလက်ထောက်ပေးပါလားယေရှုတင်တယ်အဲ့လိုလူတွေသိမယ်နော်အဲ့လိုလူတွေသိမယ်နော်ချီတုံချတုံချီတုံချတုံ အဲ့ဒီအကြောင်းရင်းကတခါလေးကြောက်လို့ confidence မရှိလို့အဲ့လို့အကျင့်ပါပါများလို့ရှိရင်အဲ့လို့အချိန်ဆွဲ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 ပြီးတော့အင်္ဂလိပ်စကားမှာ laziness ခုနကတော့တတ္တယတယောက်မြေမှာမြုပ်ထားတဲ့တယောက်ကို lazy ဆိုတဲ့စကားလုံးငါပြင်းဆိုတဲ့စကားလုံးတုံးထားတယ်ဒါပေမဲ့အဲ့လောက်ကြီးနော်စီရင်ဖို့ဒီနေရာနေပြောနေတာမဟုတ်ဘူးမထင်နဲ့အဲ့လိုအင်္ဂလိပ်စကားမှာ laziness ပြောကြည့်အောင် laziness နောက်တစ်လုံးက slothfulness ပြောကြည့်အောင် slothfulness ဒီနှလုံးကိုမရသွားလို့ရှိရင်ဘာမှမဖြစ်ဘူးကောင်းကင်နိုင်ငံမှာမရှုံးဘူးကယ်တင်ခြင်းလည်းမရှုံးဘူး okay ဒီအင်္ဂလိပ်စကားနှလုံးမသိလို့ဘာမှမဖြစ်ဘူးသို့တော်လေကွာချားမှုကဘာလဲဆိုတော့ lazy ဆိုတဲ့အရာကပြင်းတဲ့ဆိုတဲ့လူကဘာမှမလုပ်ချင်ဘူးဖြစ်နိုင်လို့ရှိရင်ဒါပေမဲ့ slothful ဆိုတဲ့လူကကြီးလိုက်ရင်အလုပ်ကများနေတာလက်ကောမလဲဘူးဒါပေမဲ့အဓိကအလုပ်ကဘယ်တော့မပြီးဘူး အသေးလေးတွေနဲ့ပဲအလုတ်ရှုံနေတာဖရာသခင်နဲ့ပတ်သက်လာလို့ရှိရင်လည်းနိုင်ငံတော်နဲ့ဖြောင်းမချင်းတရားကဦးစွာရှာနံပါတ်1ဖြစ်ရမှာအဲ့ဒီနံပါတ်1ကိုမရောက်နိုင်ဘူးကျန်တာတွေနဲ့အလုတ်ရှုံနေတာဘသူမှလည်းပြောလို့မရအောင်ပြောရင်စိတ်တူသေးတယ်သူအလုတ်ကိုများနေတာဖရာသခင်တော့အချိန်မရဘူးသူနဲ့အဲ့တော့ဒီနေ့အဲ့လိုလုံးချလဲလိုက်နေတယ်တယောက်ကဘာမှ
ကြည့်တော့ကြတော့ကြည့်တော့ကြတော့ကြည့်တော့ကြတော့အလုတ်ကိုမဖြစ်ဘူးနောက်တစ်ယောက်ကတော့ကြည့်လိုက်ရင်အလုတ်ကိုရှုံနေတာဒါပေမဲ့တကယ်အလုတ်ကမဖြစ်ဘူးကိစ္စမရှိဘူးရှိလိုက်တယ်ထားမှာရှိလားအဲ့လိုလူမျိုးခံစားချက်ကျေးဇူးရှိတယ်မြန်မြန်လေးထောင်တယ်လို့ဟုတ်များချက်ဟာဟာဟာဆိုကြည့်လိုက်မပူနဲ့မပူနဲ့တရားသခင်ကခုနဆရာပြောသွားတယ်အောင်မြင်သူထက် အောင်မြင်တော်သူဖြစ်စေမယ်လိုအပ်ပါကအောင်မြင်သူထက်အောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်စေမယ်ဟာလေလုယာပရေးဇ်ဒ်လော့ဒ်โอเคအဲ့တော့ချက်ချင်းမလုပ်တဲ့လူကိုနော်လူအပ်ပါကချက်ချင်းပိုပြီးမြန်ဆန်စွာလှုပ်ဆောင်တက်လာတဲ့အစွမ်းတက်တီကိုဘုရားရှင်ကပေးနိုင်တယ်ဘုရားဖြစ်တယ်အဲ့တော့ဘုရားရှင်ကပေးနေပြီဖြစ်တယ်ဆိုတော့ဒီနေ့ဒီနေရာထွက်သွားတဲ့ခါမှာဒီလူကပြောင်းလဲတဲ့လူဖ
Praise the Lord. Okay, now the coup. Mateshi sakuni pila ime. Mateshi sakuni pila metane. To a chow ya humuga, to the chinoto anayoga with an amyago, you ten sound you lady who proper he shaya, hop your buddhos a gap is on me, jump it the tea. To a chow ya humuga, to the chinoto anayoga with an amyago, you ten sound you lady who. On tree where she did not, main maladu. Did him a me bene o shila? A me is she in the top of your cello. Thank you. Ba pipit, the me pipit. Machamau. Machama is Rekama. Kaya machama, a pin nine the low. Chote, a pin nine, eh? I could not buy my swim, Yamabima Pobido, a way pillar, a thilare. No, the ADHD, attention deficit, no? Osa Bacole. Disorder, aloha muri. So clearly, you need to meow. Through that, all she, Mira, Monia, autism, Zorashida, autistic piece of Jabu Mabo. Hello, Mew, Father Moho, the me she did, and Mary Sheila, Ditama. Sheila, she dealer, she dealer. Jesus dine le cha pe ba dine belo to chu khle ri ya tru wa ne tru yat ti lo ma ya aw tru wa ne tru yat ti lo ma ya aw ti yo yo po ma mi ti ni ti mi ni ya de a lo ti mi ni ya de Tu jui me solo shi e. A kao song tu wa ame pira. Ame pira. A kao song tu wa. Ame sura. Pe sa chine da ba wa shi e. A sa tau solo shi e. Ko ta ta mi u. A tu ta pin alu ma jam ma re ni ma kao ne. Kali gu. Ko ma sa ya di ta on pe jine sa ika ame di ma shi e. A pe di ma ne re. Then you know, you might cool the service solution. You know, my manager, you know, that cool the service way. Me, the basamle. Ah, yeah, I'm sergeant, I'm sergeant. Pilosian, you know, service, la la, you sir. Sick to. To say him a bomb a few, but also a mere little pain, Jack Lidio. You know, I'll look me out. The long song, a consamus recession at the college. Dine, Yeshu Crypto, Piaga, Elu, a medigani, the same. Eri kali liri go anayoga nye ni zira, hallelujah. Agent of healing. Dine healing anayoga nye jine patalo di ma chano ho theology ati warate late ni ramo udame chano nare anayoga nye jine tongu shire. Takua anayoga nye dwara being healed. H-E-A-L-E-D. Now takua healing. Anayoga nye ni de. Now takua will heal. Nayoga nyin le me. Tame lo lo se ari khle ri atat ta ma tet taung tet ta phit pho twa. Tru tet ta ma bdu ma tru na ma le nai mu. Da ba me na le pe de a me.
To the pin, young chi to so ye, Caritoi, Mitan, Caritoi, Eddie Maza Jingo, Eddie Amiani, the Saint, Eddie Clelia, Kazania, Amida Machimalu. Hallelujah. Or Eddie Amidi to a general, can I suit down pigeon? Throw go computer, throw to a general, Eddie, general, general to a Etruria, he wrote it. He wrote it. General Kunai, general toggling in your one solution. ငင်းငင်းငုံးမနေနိုင်ဘူးနောက်ပစ္စည်းလေးတွေဆိုရင်စီထားတာမှအတိတော့ထီလို့မရအောင်ဒါမဲ့သူ့အမေကျွန်တော်ဇနီးတယ်တခါလေကျွန်တော်ဖះเจ้าမသွားခြင်းဘာလို့ဆိုတော့ဘာသွားလို့မှာလဲကလေးသွားထိန်းတာဖြစ်တယ်ဖះเจ้าဟုတ်မတည့်အောင်ကောင်းကောင်းဒါမဲ့ဖះသခင်ရဲ့ယုံကြည်သူတွေစုဝေးရနေရာကိုသွားခြင်းဖះလို့တော့ဖြစ်တယ်ဆိုတော့နှစ်ယောက်လုံးခံယူရဲခါမှာသွားတယ်ဒါမဲ့အဓိကက ကလေးတွေကိုတကယ်တမ်းမေတ္တာနဲ့နားလည်ပြီးတော့မှအနစ်နာခံပြီးတော့သူတို့ရဲ့အခွဲကသူတို့ကိုလောကမှာမြင်ရတဲ့အခွဲကသူတို့ကိုမာဇာသူတို့ကိုကျွေးမြင်သူတို့ကိုဝေငှပေးတာကအမေဖြစ်တဲ့ခါမှာကျွန်တော်အများကြီးတွေ့ဘူးတယ်ဒီကလေးလေးတွေတိုးတက်ပြောင်းလဲမှုကျွန်တော်သားဆိုအခုအရန်ရှုပ်ပွားတယ်ဘုရားရှင်ကြီးတော်ချီးမွမ်းတယ်အရန်တတ်တတ်ရတော့စိတ်မကောင်း ဒါပေမဲ့ဒီမှာရှိတဲ့အဲ့လိုအမေခဏတော့အားလုံးမျက်စိမမြင်အောင်ခဏလောက်မျက်စိမမြင်အောင်ခုနရုတ်တရက်မမျော်လင့်ထားလို့ဖြစ်ဖြစ်ရှက်လို့ဖြစ်ဖြစ်လက်မထောက်ဘူးဒါပေမဲ့အဲ့လိုအမေဖြစ်ဖြစ်အဖေဖြစ်ဖြစ်ကျွန်တော်သိတော့မှာအဖေတယောက်ရှိတယ်မွေးလာတဲ့ကလေးတယောက်ကမတမဆွမ်းဖြစ်တဲ့အခါမှာသူ့မိန်းမသူ့ကိုပြစ်သွားတယ်အခုကလေးကအသက် 25နှစ်ရှိပြီဟင်းသီးဟင်းရွက်လိုပဲအခုချိန်ထိဒါပေမဲ့အဲ့ဒီအဖေကမေတ္တာတစ်စက်မှမပြတ်ဘူးအကုန်လုပ်ပေးတယ်အဖေ ဒီကလေးရဲ့အနာရောဂါငြိမ်းချင်းငြိမ်းနေတဲ့အရာယေရှုဆီယားနေသူ့အဖေကနေတဆင့်လာတာဖြစ်တယ်အဲ့တော့တကယ်လို့ရှိလို့ရှိရင်အဲ့လိုအမေများအဖေများရှိရင်လက်ထောင်ပေးပါခဏလေးကျွန်တော်ဆုတောင်းပေးလို့တယ်ဆုတောင်းပေးလို့တယ်ယေရှုတင်နေယေရှုတင်နေယေရှုတင်ဘုရားရှင်ကတော့ကိုယေရှုတင်နေဟာလေလုယာယနေ့ကိုရောရှင်ကထိုသူများကိုထိုမိဘများကိုအနာရောဂါငြိမ်းချင်းရဲ့ ပုံတန်တဲ့ညီပန်းစင်းပြီးတော့မှကိုရောရှင်ကိုမမြင်ရတော့လဲထိုသူများမှတစင်ကိုရောရှင်ကိုမြင်ရတဲ့အခွင့်ခံစားရတဲ့အခွင့်ကိုရောကောင်းကြီးကိုရစီတဲ့အခွင့်ကိုရောပေးလို့ယေရှုတင်တယ်ထိုမိခင်များထိုဖခင်များကိုယေရှုနာမ၌ကောင်းကြီးပေးတယ်ဟာလေလုယာယေရှုနာမ၌ကောင်းကြီးပေးတယ်ဟာလေလုယာသူတို့လိုအပ်တဲ့ခွန်အားတတ်တိအစွမ်းကိုရောဖတ်ပြရှင်ဉာဏ်ပညာ ဝိညာဉ်တကူကိုကိုရောယနေ့မာစားတော်မူပါဒီနေ့တိုက်ဆိုင်မှုကြောင့်မဟုတ်ဘူးကျွန်တော်တခါမှဒီလိုလူမျိုးတွေကိုဆုမတောင်းပေးခဲ့ဘူးပါဘူးဒါမဲ့ဒီနေ့ကိုရောရှင်ရဲ့ဖော်ပြခြင်းကြောင့်ဒီနေ့မှာဆုတောင်းပေးရတဲ့ခွင့်ရတဲ့အခါမှာထိုနှလုံးသားပိုင်ရှင်များထိုမိခင်များထိုဖခင်များကိုတည်၍ချစ်တော်ခတ်အပ်ထားသောဘုရားရှင်လက်မှာယေရှုနာမ၌ပြန်လဲဆက်ကအနံ့ပေးပါ၏အာမင် praise the lord hallelujah ယေရှုတင်လက်ခုပ်တီးလေးဘုရားရှင်ကိုချီးမွမ်းရအောင် Okay, entree pidoave. Main food lame. Hebie orasa, a kanji shi. Hebie orasa, kanji shi, a nye, tasego pame. Alo palu yamla. Yara na? Okay, payang, tin nito. တော့ဤတိလာဒီဟုသောကျွန်တော်တို့အတွေ့ဖျားရှင်ရဲ့မျှော်လင့်ချက်ဖြစ်တယ်သူရဲ့ဘာကိုနှလုံးသားမှာရေးထားမှာလဲပဋိညင်ကိုโอเคသူကကျွန်တော်ကျမတို့ရဲ့ဖျားဖြစ်မယ်ကျွန်တော်ကျမတို့ကသူ့ရဲ့လူဖြစ်မယ်ဟာလေလုယာအဲ့ဒါလေးကိုခဏထားပြီးတော့မှာကပ္ပူးချန်ခန်းကြီး2ကိုတွေးအောင်ကပ္ပူးချန်ခန်းကြီး2အငယ်4ရာနေစပါ မွေကလည်းတင်တို့သည်အေကံအမှန်တရားမည်မဟုတ်အကြောင်းမူကားထိုအသီးကိုစားသောနေ့၌တင်တို့သည်မျက်စိပွင့်လင်းလျက်ကောင်းမကောင်းကိုသိ၍ဘုရားသခင်တကယ်သို့ဖြစ်ကြ
Latan digo, Piatkin, Theodore Moody, who, Mayma Asso E. Alopian Payan, Kanye Lean and Asongo, didn't it though? Muegale, then do the Eka Amante Yamimho, a Chamuga, to a digo sad or nina, then do the Messi Puin Linlier, Gama Gongo Thiway, Piatkin Gedo, Pitcha Latan digo, Piatkin Theodore Moody, who, Mayma Amino Mui. And he's a landing of Luran Thide. Along Salu Yare, Eddie, Eddie, we and Lemashida, a pin, Kamakong with Tichoya, a pin, Mashida, a tigo, sighing, theme, pure, we got la bilezare. We know Salu she in it. Theme, I'm all pure. We know Messi Puinlin Piroma, Payatakin, they do. We know Pime, de lo pure, no? We know Payatakin get to Pitya, Pitcha, La Dandigo, Payatakin, Tito Mui. And it's a guy who balloonale the le. ဘလို့ချဘူးလဲဖျားသခင်ကဲ့သို့ဖြစ်ကြလာတာအဲ့တော့မူရင်ဟေပြဲပါဒါစကားကိုကြည့်တဲ့အခါမှာဘလို့နားလေရလဲဆိုလို့ရှိရင်အဲ့ဒီဖျားသခင်ကမဆားနဲ့လို့ပြောတဲ့အသည့်တနည်းအားဖြင့်ဖျားသခင်ကမလုံးနဲ့လို့ပြောထားတဲ့အရာကိုလုံးတဲ့နေမှာတဲ့သင်တို့သည်တဲ့ဘလို့ဖြစ်သွားမလဲဆိုလို့ရှိရင် เบหามันเดเบหามาเดကိုကိုယ့်သဘောနဲ့ကိုယ်စပြီးဆုံးဖြတ်တော့မယ်ဒါကိုပြောတာဖျားလိုပဲเบหาကမှန်တယ်เบหาကမှားတယ်ဆိုတာကိုစပြီးတော့ဆုံးဖြတ်တော့မယ်တယ်လို့ပြောထားတာအဲ့တော့တမန်ကျမ်းစာကြည့်တဲ့အခါမှာလုံးစီပတ်စီဖျားသခင်ရဲ့ပြောတဲ့ဟာတွေအားလုံးကိုမရေးထားအောင် အဘိမေဥပမာဟောရှိ6ခုနှစ်ကိုဖတ်ကြည့်လို့ရှိရင်သူတို့ဒီအာဒံကဲသို့ဗတိညင်တရားကိုဖောက်ဖျက်ကြပြီလို့ပြောတယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့အနည်းငယ်ကျွန်တော်ပြီးခဲ့တဲ့ပထမမြောက်အခေါက်လုံးတုန်းကဒီကျွန်တော် ပြန်ပြီးတော့ပဲဒီချက်မှာเนาะဟောရှိ6ခုနှစ်ကပြန်ကြည့်တဲ့အခါမှာပတိညင်တရားကိုသူတို့ဖောက်ဖျက်တယ်တဲ့ပြီးတော့မှတစ္ဆာဖျက်တယ်တဲ့လို့ပြောထားတယ်အဲ့တော့နားလည်အောင်ပြောလို့ရှိရင်အာဒံနဲ့အေဝါကိုဘုရားသခင်ကဒီအေဒင်ဝိအလယ်မှာရှိတဲ့အပင်မှာရှိတဲ့เนาะကောင်းမကောင်းကိုသိကျွမ်းရအပင်မှာရှိတဲ့အသီးကိုမဆားနဲ့လို့ ပြောတဲ့ဇလန်းလေးအခုချိန်ထိစာတန်ရဲ့လှည့်စားမှုအကြောင်းကိုရိမ့်မှတ်ထားတဲ့အချိန်ထိပဋိညင်ဆိုတဲ့စကလုံးတလုံးမပေါဘူးသို့တော်များလဲခုနပြောသွားတဲ့ဟောရှိ6ခုနှစ်ကိုကြည့်တဲ့အခါမှာတော့ပဋိညင်ဆိုတဲ့စကလုံးကိုတွေ့ရတယ်အဲ့တော့ဘာနားလေရလဲဆိုလို့ရှိရင်ကပ္ပဥ္ချမ်းမှာ ပဋိညင်ဆိုတာကိုမပြောထားတော့လဲဖျားသခင်နဲ့လူကြားမှာပဋိညင်ရှိတယ်ပြုတ်ထားတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်ပဋိညင်အားလုံးပြောကြည့်အောင်ဘုရားရှင်အလိုတော်ကပါလဲကျွန်တော်ဟေပြဲရှင်မှာခုနဖတ်သွားတယ်နှလုံးသားထဲမှာဘာကိုသွင်းပါလဲပဋိညင်ကိုသွင်းပါအဲ့တော့ဒီမှာရှိတဲ့ညီကိုမောင်တို့မအရောက်စီတိုင်းကျွန်တော်ပါဝင်သိစေချင်တာကျွန်တော်တို့ ဖျားဖျားလို့ခေါ်တဲ့တခြားဟာတွေမဟုတ်ဘူးเนาะထာဝရဖျားယာဝေလို့ခေါ်တဲ့ဖျားသခင်ဆိုတာကျွန်တော်တို့ပြောလိုက်တာနဲ့တပြိုင်နဲ့စဉ်းစားလိုက်တာနဲ့တပြိုင်နဲ့သိထားဖို့ပါဖျားသခင်ကျွန်တော်တို့နဲ့ဆက်ဆံပြီဆိုလို့ရှိရင်အမြဲတမ်းကြားထဲမှာပဋိညင်ဆိုတာခံထားတယ် hallelujah အဲ့ဒါလေးကိုသိစေချင်တယ်အဲ့ဒီပဋိညင်ဆိုတာရဲ့အောက်မှာပညာတရားဆိုတာရှိတယ်အင်္ဂလိပ်ဆိုရင်စတီပူလေးရှင်းစတက်တူးတ်ဘုရားသခင်မိတ်မာချက်ဒါတွေများရှိတယ်တော့ကပ္ပဦးချန်ခန်းကြီး26အငယ်9ကိုဖတ်ကြည့်လို့ရှိရင်အာပြဟံကဘုရားသခင်ရဲ့ပဋိညင်နဲ့သွားတယ်တောင်ဆိုလိုတာပြောနေကြဥပမာလေးပါပဲကျွန်တော်တို့ဟိုကပ္ပဦးအစကျွန်တော်မရောက်ဘူးမသိဘူးဒါပေမဲ့မှန်းလို့ရတယ် လူဖြစ်လို့ရှိရင်စားဖို့ဝတ်ဖို့နေဖို့ဆိုတာလိုတယ်။ဒါဖျားသခင်နဲ့ကျွန်တော်တို့ကြားမှာလဲ
set sa mu shi bi so yin padain so de a che ka lo wa ma pyaung da le ti se chin la padain so ra shi ya me e ro lu ga sa dan ye saka ko na thong bi do phaya saka ko nyin san le a ti ko sa lai chin ya ba o phor pya le so lo shi yin phaya ne thoro ne pyu tha de padain ko phyat da lo a dei be ya a lo padain ko phyat lai de kha ma phyat la de so ju de shi le Number Tika, Payatakin, Trugo, Quakalumiaro. Arija Pusura got through some chache guaneco chala. Beaga, Monday, Beaga, Mare Surago, as you know, through Tainta, who San Shire, Ari Sanga Payatakin, Bredinia. Name Payatakin, Bredinian, who pay like they come up, Papi Dolas Lucie, Ari Sanga, the Geromashido, go Tinia, go Loda. Go to a man as when be also their debut yard. Yokabao, Missy Quin be Gileba. Loaching are you lonely, Rabbi? Shishin Biology. Mimi Lotaga, Mimi Missy Rema, Mane, Mimi to a Saint Peter's way, a man of the mother. Tamepea, a Ludo Garo, General 2 year, but Danianema, Nijin, Apshe, 2 year Quakajin, 2 year Masajin, 2 year Kongji. Hallelujah. Kongji Kaya do to Kongji Pimetu, and our people Piashin and Lodo Shire. I don't Yongji do Mayan Dinele, Paya the King, Badenye, Net, Tuata Po Yechi, the Sure, John Leo Uzachan of Pio Lore. I don't know, General, the Yahoya Chan Kanji Nasene Tiku Toyo. The Atuji Massa, sorry. The Atuji Massa Kanji Nasene Tik. အမြဲကြော်လိုက်မယ်အချိန်ကြောင့်ကပ္ပဦးချမ်းနေတရားသူကြီးမှတ်စာနော်နောက်ဆုံးတရားသူကြီးမှတ်စာခန်းကြီး29မှာဘာပြောလဲဆိုလို့ရှိရင်ဖူကာလ၌ဤသီလရှင်ဘယေမရှိလူတိုင်းမိမိစိတ်အလိုရှိသည့်အတိုင်းပြုလေ၏အင်္ဂလိပ်လိုဖတ်ကြည့်တဲ့အခါမှာ Everybody does whatever he or she thinks is right. Throw say tema Manelo Tinao throw loaded. Loaching I loaded. Mesue, Messi Punchiva, Akulo Loze, Cabalo Kajima. Dia Chain Kalaga, Luda and Mimi say tema Mane Sobiroma. Payasan em hope and a go tennis and a go soap piroma go loaching a lonely a chain pire, hallelujah. Hallelujah, lo pioro, piao chimana, no? A chimpanelo. Dame, any a chain, man, a lo pire. They undie a sheet a chain pire. Oro payasga namatano and a bedanian any twilight a kama, lootwad it who was some machido. Reference, lo corre, inglido. Reference machido. Behaga mane, behaga mare sore, teachare, samashide kama. Huale mandalolo, diale mandalolo. Dine pia jesu rojao, jono piashi, post hound, jinkan and niari shide, twist hong yare, no, thin dori, kriya yong jizu de miai shide. Kongji miam yazo akanzare. The chochi nidima, oh, the gave a nincha, the chochi nidima, the gave a one miaware. Damage no, Mamma Nine Yat Kua Balesroche, Yonji Duri Tema Benlie. Atta Machimene. Dijare Sam Machido Jao, Hoa Mandalo, Diha Mandalo. Eriani Sada, a queen ye, you Piroma. Atta Daga, Payad Kien, Aludo Shide. Do ye Badanian Emma, Quekamu, Mazamu, Pushamu, Tema, Lolo Machide. Do the Miai Shide. The Gelo Mia di Tema, she gave all. Dine, di Nogabato, Apche, Piashin, Badinian, Apiangani, Badinian, Tehu, Piaopu, Piashin, Lodo, she the Hallelujah, Piashin, Mazama, Pied, Hallelujah. Imadama Yichi, Ubamali, the Kuchia, Ubamali. Tong Kuyane.
62 ခုနှစ် မှာ 1962 ခုနှစ် မှာ တကယ် ကျွန်တော်တို့ တစ်ချိန် လုံးက ယုံကြည်သူ ခရစ်ယာန် နိုင်ငံ လို့ မျှော်ကြည့်ရတဲ့ အမေရိကန် နိုင်ငံ သူရဲ့ constitution လို့ ခေါ်တဲ့ အခြေခံ စည်းမျဉ် ဥပဒေ ကလည်း တမန်ကျမ်းစာ၌ တည်ဆောက်ထားတယ် လို့ ကျွန်တော်တို့ ဂုဏ်ယူ လေးစားရတဲ့ ကြားဘူးတဲ့ American Nanga. Tong Guyan, a chosen and a kunima. No kapat or thin jamu ye. Suit down jin ye go. Through ye, pinya yeast and nickani through yes, I'm blade. Any matangi a tea. A need a po. No kapat toga. Through nanga ye. San takulo piene. Taku tazon tia sompia dome solution. No gobatone through a yen tain tame. Su daume. Dali shiker. Hallelujah. And a job American nanga so in Ludain toajin amola. Tokayo de Luzolution in Russia toajinla. Iran toajinla. Tiobi toajinla. America toajinla. Betoajinla. America betoajin alo. A tain dat kuti gongji letro kanzar. ဒါပေမဲ့ထောင်96ရဲ့ချောင်းဆန်တဲ့နှစ်ခုနှစ်မှာသူတို့အဲ့ဒါကိုဖယ်ထုတ်လိုက်တယ်။တနည်းအားဖြင့်ဘုရားသခင်ရဲ့ပဋိညာဘုရားသခင်ရဲ့စံငါတို့မလိုတော့ဘူး။ငါတို့ကိုယ့်အနေကိုဘယ်ကကမှန်တယ်ဘယ်ဟာမှားလို့ဆိုငါတို့ဆုံးဖြတ်မယ်။တနည်းအားဖြင့်ဘုရားလေးတွေဖြစ်လာတယ်စာတန်ပြောတကယ်တော့။အဲ့ဒီခါမှာဖြစ်လာတဲ့အကျိုးဆက်ကိုကျွန်တော်ပြောပြမယ်။နံပါတ် 1 criminal cases crime ba khole yazwo mu 150 ya gai nong tet twa hallelujah yazwo mu 150 ya gai nong tet chon pk ne nit ka texas atwa ma lebian cancer phit lo Canada and each and all the Chicago City, which you know, where Chicago to come out to airport, mabe. Yaro by Sarah, pizza, Tom Massa, Tom Massa, de Kama, Pamia, pure Malu, and the general English, pure away. Rao, a ya heart, I jibiro, the silo, white lawn, the loo, pity. General Padore, Lumelia, African, general Tindoa. Tua lume, any machine to the ale lume ribe. But you know, normally, too pure. Tua blue is outrageous, I don't understand. Pale or lower normally, through a tompia muia, deep pizza little massare had a cool. But you know, normally now, it's weird. Blue high lemadil. But you know, piala piroma. The neat documentary look or it, no? Matantin tare. အရာလေးတွေထဲမှာရှီကာဂိုစီတီနဲ်ပတ်သက်ပြီးတော့မှမှတ်တမ်းတင်ထားတာတခုရှိရအဲ့ဒါကိုကျွန်တော်ကြည့်လိုက်တော့မှအဲ့ဒါကိုအဲ့ဒီအခြေအနေကိုကျွန်တော်နားလည်ပေးနိုင်တယ်ရှီကာဂိုစီတီမှာလေလူငယ်လေးတွေဆက်ရှိဆက်ကိုးနှစ်ဆယ်တချို့တွေဆိုလို့ရှိရင် ပေါ့ဆိုသူတို့ရဲ့အုံနောက်သူတို့ရဲ့နှလုံးသားထဲမှာငါတို့အသက်30ကျော်အထိနေရမှာမဟုတ်ဘူးဆိုတာဆွဲထားပြီးသားစဉ်းစားကြည့်ပါဘာလို့လဲသိလားတနေ့တနေ့ကိုလူသားမှုကနဲတာမဟုတ်ဘူးခရိုင်းမှာတရာနဲ့90ရာခိုင်နှုန်းအခု200ရာခိုင်နှုန်းဖြစ်လိမ့်မယ်ပြီးခဲ့တဲ့ကျွန်တော်ခီးမထွက်ခင်လေးတင်စင်ကာပူမှာသွားခင်လေးတင် news မှာပါလာတယ်Facebook ကနေ အော်ကလေးအဝတ်ဒီအလကားပေးမယ်ဆိုပြီးတော့မှပြောတော့ဒီကလေးမလေးကမက္ဆီကန်မလေးတင်တယ်။သွားလိုက်တာ။သူ့ကိုတတ်တယ်ဘိုက်ကိုခွဲပြီးကလေးကိုထုတ်ပြီးတော့တတ်ပြတယ်။ဖျားသခင် net ဆတ်ဆိုင်နဲ့ပဒိန်ရင်ကိုဖောက်ဖြစ်တဲ့အခါမှာစံမရှိတော့ဘူး။ကိုမျက်စီထဲမှာမှန်တယ်လို့ထင်တဲ့အရာကိုပဲမှန်တယ်လို့ထင်တာတော့မလေးမှားတယ်လို့ထင်တာမဟုတ်ဘူး။မှန်တယ်လို့ထင်တာကိုပဲ
ngaye rights so pi lo ma lout chin ya lout de kha ma atik a so song wa lo nga ro phaya o ma lo do wu so pi lo ma naingan ye snit ka ni naingan do a so ya ga sa pi lo ma thop lite de kha ma tai pi ma kaung bu phit la la so bu phit la la so bu phit la la myo lin che ma shi de lo rong phit la la lu nge no teenager so da ga 18 ni out 1890 2019 19 out 1890 20 19 out ตีจ้องจันทร์น่ะกูกูสังงานนี่กันนี่19เนี่ยกูกูตีจ้องจันทร์น่ะดิ4 90ยาไก่น้องตะตาตะเกะบิวโรก็นี่สิตั้งกောက်ท่าได้อะไรพญาเนี่ยประเด็นญ์ผ่องเพ็ดไล่ตาเว้ยดาเลย พญาทခင်ရဲ့ပဋိညာမရှိတော့တဲ့ခါမှာစာမရှိတော့ဘူးလုတ်ချင်ရတယ်ဖြစ်ချင်ရဖြစ်တယ်ကျွန်တော်ပြောပြမယ်ဒီနေ့ရောင်းဝန်းနေစရာကောင်းတယ်ဒီမှာလဲလူငယ်တွေရှိလိမ့်မယ်ကျွန်တော်တို့အရင်ဆုံးရှုံးတာဗာလဲဆိုရင် စာမရှိတော့ရိုးရိုးလေးပဲအဲ့ဒီပဋိညာဖျားနဲ့ပြုတ်ထားတဲ့ပဋိညာကိုဖောက်ဖျက်တာသူတို့ဒီတဲ့အာရံကဲတို့ပဋိညာကိုဖောက်ဖျက်တယ်ဟောရှေ6ခုနဲ့အဲ့တော့ပဋိညာကိုဖောက်ဖျက်ခြင်းကြောင့်ဒီလိုမကောင်းကျိုးတွေဖြစ်မယ်ဆိုလို့ရှိရင်အဲ့ဒါကိုပြောင်းပြန်လုပ်ဖို့အတွက်ဘာပြန်လုပ်ရမလဲပဋိညာနဲ့ကိုပြန်ဝင်ရမှာပေါ့ဒါပဲရှင်းရှင်းလေးပဲโอเคအာမင် Illegal drugs. Muye sewane patete tayamuwe ne muye sewari. No? Ena ne patete losau muria. The American nangama pionia, no? Sagamasa American nangama piore so ye. Kabama lepsin nine. Bowser, you know, tene, manelo, the chupiore. America ma nachi in at the Kabalo Chowsuko nere. Bowser, America ye influence a kin and nanga neda. US dollar ne kin and nanga neda. Hollywood ne kin and nanga neda. LA music ne kin and nanga neda. Mola, alo am your genie, hola. So, illegal drug look corre. Muye siwane patelure. Bellautoma, no? Pietanari, no? Ari lo shamu di pilazo. Asa chow town. Yaga, I know. Chow town, yaga, I know. Child abuse. Kaliri go. No, a 19, a Matea, Puchin, a Muria, Natone, Toya, Yaga, and Unta. Violent crime. You, you crime, ho, no? You, you, Lee. You know, the PK, eh? Beron, teach up my mammy, though. They may charge you, no? La, by me. And my general mace, we see a lare, Americani. Lare, come a phone yard. သူမိတ်ဆွေသူမိတ်ဆွေပဲချင်းလူမျိုးတွေကနော်ညပြန်လာတာဆက်နှစ်နာရီလောက်ကားတစ်စီးရောက်လာပြီးတော့မှတနက်နေ့ပြစ်တာလေးငါးချက်ပြစ်ပြီးသူ့ကားယူသွားတယ်သူတွားပြီးတော့အိမ်နီးချင်းရဲ့တကားကိုသူခောက်လို့ရတယ်ခောက်ပြီးတော့မှဂျေဇုပြုရေငါအမေနဲ့ညီမလေးလာမသိဘူး Violent crime. ตัดฉินดีเลยไอ้นั่นดิไม่กะดีอูตัดฉินดีเลยไอ้นั่นดิไม่กะดีอูอไปไม่ผัดพี่ชอบปิดทาไวเลนท์ครายไอ้นั่นดิอ่ะตู้บัวล่ะบะลောက်ยาไก่นึงสินตู้ยาเนี่ย 90 ยาไก่นูเนี่ยทีนเอจเพรกเนนซีงงเงลีดิสะต้องสะเลสะงาสะนิดสะจอกสะคนคลีดิโกวนแล้วแล้วไม่ทับเพิ่นเนี่ยย่าล่ะดิอะหมายยี้เว้ยไอ้ลูกอะหมายยี้สุโลษิยอบอร์ชั่นลูกขอเดคลีเพ็ดชะล่ะดิเนี่ยอะหมายยี้
ကျွန်တော်ဒီနေ့ယုံကြည်သူတွေမှာတာဝန်ရှိရယ်ယုံကြည်သူတွေကဘုရားသခင်ရဲ့ကောင်းကြီးကိုခံရဖို့အဲ့ဒါတွေမကသေးဘူးကောင်းကြီးမင်္ဂလာဖြစ်ဖို့ဟာလေလုယာအဲ့လိုဒုက္ခရောက်နေတဲ့အဲ့လိုအနေထားမှာရှိတဲ့သူတွေကိုဘုရားသခင်ရဲ့ပဋိညင်ထဲမှာကျွန်တော်တို့ခေါ်သွင်းနိုင်ဖို့အတွက်တာဝန်ရှိတယ်ဟာလေလုယာဒီနေ့ဒီသတင်းစကားကိုဘုရားရှင်ပြောတာကောင်းကြီးခံရလားဟာလေလုယာလောလောဆယ်လက်က
ပရားရှင်ကမေတ္တာတော်ရှင်ဖြစ်တဲ့အခါမှာခုနတရားသူကြီးမဆာခန်းကြီး23အဆုံးမှာဖတ်တဲ့အခါမှာလူတိုင်းမိမိစိတ်ထင်တယ်လို့လုပ်တယ်တဲ့ဘုရားရှင်ရဲ့ပဒိညာစာမရှိတော့ရှိမှန်းအောင်မသိတော့အဲ့ဒီအခါမှာဘုရားရှင်မေတ္တာတော်ရှင်ဖြစ်တဲ့အခါမှာအဲ့ဒီပဒိညာကိုပြန်ပြီးတော့မှလူသားတွေထဲမှာအင်္ဂလိပ်လို ရူတာဝတ္ထုခန်းကြီး1မှာရူတာဝတ္ထုခန်းကြီး1မှာဖတ်မယ်ဆိုလို့ရှိရင်နောမီလို့ခေါ်တဲ့အမျိုးသမီးတယောက်ရှိတယ်သူရဲ့သူ့ယောက်ျားရဲ့သားနှစ်ယောက်ရဲ့သူတို့နေတဲ့နေရာကနေမောဘပြည်ကိုထွက်သွားတယ်ပေါလုစ်ဆိုအစာခေါင်းပါလို့ တော်တဲ့အခါမှာသူယောက်ျားဆုံးသွားတယ်သူ့သားနှစ်ယောက်ကအိမ်တောင်ပြုတ်တယ်အိမ်တောင်ပြုတ်တဲ့အခါမှာမကြခင်မှာသားနှစ်ယောက်လုံးလဲဆုံးသွားတယ်အဲ့ဒီအခါမှာအမေရဲ့ချွေးမနှစ်ယောက်ရဲ့ကြံခဲ့တယ်အဲ့ဒီချွေးမနှစ်ယောက်ထဲမှာအဲ့ဒီဇလန်းကိုရောက်လာတဲ့အခါမှာနော်အခန်းငယ်7မှာဘာပြောလဲဆိုလို့ရှိရင်ဒီရောက်ခမကြီးကချွေးမနှစ်ယောက်ကိုပြောတယ်ငါသမီးတို့ပြန်သွားကြလို့ ငါဒီအသက်အရွယ်လွန်လျင်လင်နစ်မနေသင့်သို့မဟုတ်မျောလင်းစရာရှိသေးသည်ဟုငါဆိုလင်ယနေ့ညမှာလင်နေလင်၎င်းသားတို့ကိုလည်းဖွားမြင်လင်၎င်းထိုသားတို့သည်ကြီးပွားသည့်တန်အောင်ငှက်နေလိမ့်မည်လောတနည်းအားဖြင့်ငါအသက်ကြီးပြီသားမမွေးပေးနိုင်တော့ဘူးနင်တို့တိုင်းပြည်ပြန်တော့မောဘပြည်ကိုပြန်တော့မင်းတို့ကငါယောက်ျားထားရစေခြင်းနဲ့သားသမီးရစေခြင်းနဲ့ ဒီတိုင်းသွားလို့ရှိရင်သူများရဲ့လောင်ပြောင်မှုခံရမယ်မတရားเนาะဟိုခံရမယ်အမျိုးစုံမလုံခြုံဘူးတောင်မင်းတို့ကိုရစေခြင်းနဲ့အဲ့လိုပြောတဲ့ခါမှာနောက်ဆုံးကျတော့ချွေးမတယောက်ဖြစ်တဲ့အိုရပါအိုပါကယောက်ခမကိုနမ်း၍မိမိအမျိုးသားတို့ထံသို့ပြန်သွား၏ရုသမူကယောက်ခမ၌မှီဝဲစည်းကပ်လျက်နေသေး၏နောမီကလည်းတင့်အမသည်အမျိုးသားရင်းနေရာ ရင်တို့ထံပြန်သွားပြီအမနောက်သို့လိုက်သွားပါဘူးဆိုတော့ရူတာကဘာပြောလဲကျမသည်ကိုတော်ကိုမစွန့်အဲ့လိုပြောကြည့်အောင်နံပါတ်1ရူတာကကျမသည်ကိုတော်ကိုမစွန့်ပြရစေနှင့်နောက်တော်သို့မလိုက်ဖဲပြန်သွားစေခြင်းကမပြုပါနှင့်ကိုတော်သွားလေရာရာတို့ကျမလိုက်ပါမည်ကိုတော်အိတ်လေရာရာ၌ကျမအိတ်ပါမည်ကိုတော်အမျိုးသည်ကျမအမျိုး ကိုယ်တော်ဖျားသည်ကျမဖျားဖြစ်ပါစေစကားမစရူတာဝတ္ထုနဲ့ပတ်သက်လို့နည်းနည်းလေးပြောပြခြင်းလားရူတာဝတ္ထုတီရှိရာတမဟောင်းကျမ်းကယူဒလူမျိုးနဲ့သက်ဆိုင်တဲ့ဂျန်ယူဒလူမျိုးဆိုတာအင်မတမအင်္ဂလိပ်လို prejudice ဖြစ် တဘာအမျိုးသားတွေနဲ့လုံးဝမဆက်ဆံခြင်းနဲ့သူဖြစ်တာမကသေးဘူးတဘာအမျိုးသူမိတ်ကလေးဆိုလို့ရှိရင်ဝေလာဝေးဘာလို့မှမဆက်ဆံဘူးဒါပေမဲ့ရူတာကယူရအမျိုးမဟုတ်ဘူးရူတာကမောဘသူဖြစ်တယ်ဘာဖြစ်လဲမောဘသူဖြစ်တယ်အဲ့ဒီမောဘသူရူတာနဲ့ပတ်သက်တဲ့အကြောင်းအရာကိုအဲ့ဒီ အမျိုးသမီးတပါအမျိုးသမီးရဲ့နာမည်နဲ့ဒီတမဟောင်းကျမ်းထဲမှာထည့်ထားခြင်းအင်တမထူချာခုနကျင်ညာသွားတဲ့နောက်ဘက်ကဘာဖြစ်မလဲဒီမှာအီတီလာပြီမှာအစ္စရေလဂျူးလူမျိုးတွေအထဲမှာတနစ်မှာတခါဒီရူတာဝတ္ထုကိုသူတို့ရွတ်ဆိုရတယ်ရွတ်ဖတ်တရစေရတယ်အဲ့ဒါဘယ်နေ့မှာလဲဆိုရင်ပင်တေကုတ်တေနေ့မှာအခုချိန်ထိ popo tanta matwane
Rutha, Tamahonjama Chiloshi, eh? No, General Gutamatika Nipian Girabo, Tamatika Lama, Yongji do Pianle do Rashidamla. Okay? Yongji do Tiawe Sanga, Eddie Rutha Pierre. Number T, Mimi Amyo Son. Number Ne, Mimi Payao Son. Number Tho, Mimi Neago Sonetu. บ่มาမျောလင်းခြင်းမရှိဘူးရှိလားယောက်ခမကြီးကဘာမှမရှိတော့နာမည်တော်ပြောင်းပလိုက်တယ်ခါသီးတဲ့သူဆိုပြီးတော့အမွေလဲရစရာမရှိဘူးပါလဲမရှိဘူးဘာမှမရှိဘူးဒါပေမဲ့တကယ်ကွန်ဗတ်ယေရှုနောက်ကိုတကယ်လိုက်တဲ့သူတယောက်ရဲ့စံကိုရူတာရဲ့အသက်တာမှာတွေ့ရတယ်ဘာမှတွေ့ရလဲရူတာရဲ့အသက်တာမှာတွေ့ရတယ်အထူးသဖြင့်အဲ့ဒီအချိန်အဲ့ဒီကာလမှာ လူတယောက်ရဲ့လူတယောက်ဖြစ်ခြင်းရဲ့ပြရုပ်သုံးခုရှိတယ်နံပါတ်1ကသူကိုးကွယ်တဲ့ဖရာအဘရုကိုကိုးကွယ်လဲဆိုချက်ချင်းသိတယ် ဆုံးကောင်းဆုံးမယ်ဖရားနဲ့လူမျိုးဆုံးခြင်းမှာဆုံးမယ်ဒီနေ့ကျွန်တော်တို့ဖရားကိုဆုံးကောင်းဆုံးမယ်နေရာနဲ့လူမျိုးဆုံးခြင်းမှာဆုံးမယ်ရူတာကတော့တကယ်စစ်မှန်နဲ့ဖရားကိုယုံကြည်ကိုးကွယ်မယ်ငါလုံးဝလိုက်မယ်လို့ဆုံးဖြတ်ထားတော့သူဖြစ်တဲ့အခါမှာသူ့ဖရားကိုဆွနဲ့သူ့လူမျိုးကိုသူဆွနဲ့သူ့နေရာသူဆွနဲ့ တနည်းအားဖြင့်သူ့ရဲ့ identity သူဘသူလဲဆိုတာကိုတတ်မှတ်ပေးတဲ့အရာအလုံးနောက်တစ်ခုကသူ့ရဲ့အသက်တာကို influence လုပ်ထားတဲ့သူ့ကိုချုပ်ကင်ထားတဲ့လွှမ်းမိုးထားတဲ့အရာမှန်သမျှကိုစွန့်တော်သူဖြစ်တယ်နောက်ဒီစကားတွေကကျွန်တော်တို့မြန်မာလူဖိုင်ရင်အင်္ဂလိပ်လူဖိုင်ရင်အထူးသဖြင့်ကျွန်တော်တို့နောက်ခံသမိုင်းကမြန်မာလူမျိုးဖြစ်တဲ့အခါမှာနားမလည်နိုင်ဘူးဒါပေမဲ့ အဲ့ဒီချိန်အဲ့ဒီအခါကိုကျွန်တော်တို့သွားတဲ့အခါမှာဘာနားလေရဆိုရင် Tara Paya Guda Google, but that Batinian Punida, Batinian Emma Nini Restra of Yara, Hallelujah. Rutaga Kuro Eli Yaya Nichama Epami, Kuro Amyo di Chama Amyo, Kuro Pia di Chama Pia Pipai, Elo Lumio, Mapuemaya, Mosoma, the Ba Amyo the Me. ယောက်ျားလည်းမဟုတ်ဘူးယူရမျိုးလည်းမဟုတ်ဘူးအဲလိုလူရဲ့ဖျားသခင်ကိုပြုတဲ့ပဋိညင်ပြုခြင်းကိုဖျားသခင်ကြားတယ်သိတယ်ဟာလေလုယာအဲ့ဒါကြောင့်ဖျားသခင်ကသူ့ကိုဂုံပြုတာအကူတော်သူ့အကြောင်းကျွန်တော်တို့ပြောနေရတယ်ဒါတွေမကသေးဘူးသူနဲ့ဘောဇာနဲ့အိမ်တော်ကြာပြီးမှအဲဒီကနေဒါဝိမင်းကြီးဟုတ်လားမဟုတ်လားအဲဒီကနေဘုရားစင်သက်လဲ Hallelujah, praise the Lord. Dine di mashire chetonyi ko morama. Yeshu wo yabi so de lupane yao shile le thong pe ba. Tan cha pe ba. Yeshu wo ya do jao Jesus chi mwa ne hallelujah. Dame Yeshu bene yao ko yabi le thong pe ba. Yeshu go ya do jang line machina ne. Ruta ga paya ya do ado atata. Hallelujah. Dine chano pyo pya me. Chano pyo ni de bade nye. Tama chansa ga pyo de bade nye ga. Yeshu go ya yon ya re tata mo bu. Yeshu ya do are tata pya me. Hallelujah. Letao nari ya ne do are. Dine chano ro Yeshu ya re tata pya te. So piro ma saka po chan pya. Hallelujah. Da piro shi. Siasa, Jonas Tolu Yadila.
siya sampi chono set twa lo ya de la ya de chono nen nen set twa me no jesus pyu yi no myan myan le twa me okay e ro patain yin ne patat pi ro ma no chono ro kapau cha khan chi 39 38 39 ပြာသခင်နဲ့ပဋိညင်ပြုတော်သူရဲ့အသက်တာเนาะပဋိညင်ရှိတော်သူရဲ့အသက်တာဆောရီโอเคအဲ့တော့ခန်းရဲ့ခန်းကြီး39ကိုမှာဘာလို့ကြောင်းတွေ့ရလဲဆိုတော့ယောသတွေ့ရအောင်ပြောယောသโอเคအဲ့တော့ဒီနေ့ကျွန်တော်တို့เนาะအချိန်ကြောင်းเนาะ fast forward လောက်သွားတယ်အချိန်ကြောင်းအဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုသူ့ရဲ့ပဋိညင်ထဲမှာအသက်ရှင်စေတော်သူဖြစ်တယ်ဆိုတော့ပဋိညင်ထဲမှာအသက်ရှင်တော်သူတယောက်ရဲ့အသက်တာမှာလောက်ရမယ့်အရာပေါ့နော်ယောသရဲ့အသက်တာမှာကျွန်တော်တို့တွေ့ရတယ်ငငယ်လေးတဲ့ဘုရားနဲ့အသက်ရှင်လာတာအားဝစီကောင်းတယ်အခန်းရဲ့ခုနှစ်မှာထိုနောက်မှာသခင်ဤမယားသည်ယောသကိုတတ်မဲ့သောစိတ်ရှိ၍တတ်သောစိတ်ရှိ၍ငါနှင့်အတူ
alone ma tissa shi de ka ma tu boss tu ye takin ye main ma ne pit ma bu go long wa lou lo ma ya tissa long wa ma phaw nai in twin le chano the ta ywe ji do do ma shi ba ko ma ya phit do takin ma da ba a pe a ya go chano ma pit ma ba ma pit ta ba tu phit ywe a pit ji do imu go chano phyu ywe bya takin go a be tu pit ma nai da ni hu takin ma ya go nyin so le yi ထိုတို့တခင်မသည်နေ့တိုင်းသွေးဆောင်တော်လဲခိုင်းငယ်၁၁တနေ့တနေ့ယောသသည်အမှုဆောင်ခြင်းကအိမ်တို့ဝင်၍အိမ်သားယောက်ျားတယောက်မှမရှိတော့ခါတခင်မကငါနဲ့အတူအိပ်ပါဦးဆိုရင်ယောသအဝုကိုကန်ဆွေယောသသည်မိမိအဝုကိုစွန့်၍ပြင်တို့ထွက်ပြေးလေ၏ပြင်တို့ထွက်ပြေးလေသည်အဲ့လိုပြောအောင်ပြင်တို့ထွက်ပြေးလေ၏ဘုရားသခင်ရဲ့ပဋိညာဉ်ထဲမှာနေတဲ့လူရဲ့လက္ခဏာတစ်ခုကပါလဲဆိုလို့ရှိရင် အဲ့လိုစုံစမ်းနောက်ဆက်ခြင်းနဲ့ဘုရားသခင်ကိုတစ္ဆာဖောက်ဖို့အကြောင်းဖြစ်လာလို့ရှိရင်ပြေးတာကျွန်တော်တို့ကပြေးတာကိုတတ်တိကြောင်တယ်လို့ထင်တတ်တယ်တခါလေယေရှုဖခင်ငငယ်လေးတုန်းကဟေရုမင်းကကလေးတွေကိုတတ်မယ်သူ့ကိုတတ်မယ်လို့တဲ့ခါမှာမပါလို့လေမပြေးဘူးလားပြေးတယ်ယေရှုထားပြီးတော့မှကွန်ဖူးတွေပိုင်းနဲ့ချပြီးတော့မှပြန်ပြလိုက်မယ်ငါလုံနိုင်တယ်မလုပ်ဘူး ဒီနေ့မတရားသောသူတို့ဤတိုက်တွန်းခြင်းတို့မလိုက်ဆာလန်တေဟုတ်လားမဟုတ်လားဒီနေ့ကျွန်တော်ပြောပြမယ်စာဒမာနကမပွားဘူးသူ့ရဲ့နောက်လိုက်တရားမပွားဘူးလူတွေကပွားလာတယ်ခဏနေကကြီးလိုက်တယ်အခုနှစ်ထောင်နဲ့စကိုးနှစ်မတ်လာမှာတဲ့လူသားမောင်ခွန်ဒသမခွန်ဂဒီ 7.7 billion ဒီနေ့ဖျားရှင်ကိုပြန်လဲအသက်တာကိုဆက်ကအနာမယ်ဒီနေ့နှုတ်ကပတ်တော်ကတကယ်အသက်ရှင်ပြီးတော့ဆရာဒေါမနစ်ကလုံးစိပတ်စိမပြောနိုင်တော့လဲဝိညာဉ်တော်အားဖြင့်ကြားသင့်တာကိုဒီနေ့ကြားရပြီနှုတ်ကပတ်တော်ကိုကြားပြီးတော့ငါနားထောင်မယ်နာခံလိုက်လျှောက်ခြင်းအားဖြင့်ဖျားသခင်ရဲ့ပဋိညာဉ်ထဲမှာဖျားသခင်ရဲ့မဆာခြင်း၊ကွယ်ကခြင်း၊လမ်းပြခြင်း၊ပို့ဆောင်ခြင်းကိုအပြည့်အဝခံယူတော်သူ
Aro ashema twenai the lao twala beba. Shema twenai the lao twala beba. Jono atu dukwa payad ki upian le sakam. Payad ki e patenye ne ma mimi tanda upian le sakam. Hallelujah. Di
American Nangalo, Chimakanamu. American Nangama, Mursati, the Kubiku, the Kubiku, the Kubiku, and no lack an option, maybe. I'm a dinner machine and you go Monomari, Jano Bawi, Payatkin, Aluroga, Sapipo. Do you have Padanian at Water Theta? Do you have Padanian Emma, Tashin, Doja, Tishani, Ame, Lo Abaga, Amyangan, Nere Theta, Hallelujah. Shine like a Matinic of a Sandal, like a machine, Hallelujah. Thank you, Jesus. Twala Nangalo, Twala Nia Jatwara Kama, Nopaluri. อ้าลงเลยจนตุ้ยเลยอ้าลงบ่ได้ยัดพี่รอสักกัดจ้าได้คําติเกเมขณะลงญัสิไม่เลยจนเราพยาศิงกูเปลี่ยนพี่รอเฉิงเปียเอาอัตตตาเปียกูเปลี่ยนเปียเอาฮาเลลูยาเล่เหมี่ยวลงยาเดดูทาวลงยาเดพยาทะคินมาลွတ်ละสว่าอติกาบาเลสโลชิยเปียทะคินเยปะเต็งญินเนมาจนเราจมเปลี่ยนอยู่อเปอวะณีจินเนพยาทะคินกูเปียวบาพยาทะคินตุ้ยอ้าจี้ดอเลเนเบลูเนียยောက်เนไปเซอเมริกายောက်เนไปเซ โอ้ดาวงูมาชีบซิโอ้ยูเรียมาชีบซิจารย์วิญญาณจารย์เรสซิจารย์เรอัตตาจารย์เรอเนธาจารย์เรยงจิมูอาลองโกตะซาซีเปลี่ยนกောက်ปิ๊ดออกมาตะลงตะวะเรเพียงหลบไปไหนเนี่ยพระยาผิดเลยฮาเลลูยาเปลี่ยนโลอเฉินเนี่ยผิดไปซิอินิมิมิณะลงตาโกจีเดพระยาทะคิงกามิมิเยดีอิเช่มาถั่วลาจิมัตตัยยะชิงทีเปลี่ยนตู้โกสักกัดปิ๊ดตู้ซีเปลี่ยนลาบีฮาเลลูยาจารย์คนะสวดว่าเร Now, look at Sanga Piotota, Pian Larekama, what you will be on Chong Bede Pia. Do you have Padania? Do you have Quekaji? Do you have Masajinema? A Piwa Pian Tapijine Pia Pide.